ကချင်ပြည်နယ်မှာနှစ်ပေါင်း38နှစ်နီးပါလက်လွတ်ခဲ့ရတဲ့ဌာနချုပ်စခန်းအောင်ဖြစ်တဲ့နားပေါ်ပြည်ဟာကုန်းကိုကချင်လွတ်လပ်ရေးတမတော် KIA ကပြန်လည်သိမ်းပိုက်နိုင်ခဲ့တယ်လို့ KIO ပြောရေးဆိုခွင့်ရှိသူဘုံမိုးကြီးနော်ဘူးကအတည်ပြုပါတယ်။နားပေါ်စခန်းကအရင်က KIA ဌာနချုပ်စခန်းဖြစ်ပြီး1989ခုနှစ်မေလအတွင်းမှာမြန်မာစစ်တပ်ကအင်အားအလုံးရင်းနဲ့ထိုးစစ်ဆင်တင်ပိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်အခု38နှစ်နီးပါးအချိန်မှာမှ KIA ကမတ်လ21ရက်နေ့မှာပြန်လည်တင်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။တချိန်ထဲမှာပဲမိုးမောက်မြို့နယ်အတွင်းမှာရှိတဲ့နွယ်လက်တယင်အထိုင်စခန်းတစ်ခုနဲ့တယင်636စခန်းကုန်းကိုလည်း KIA ကတင်ပိုက်နိုင်ခဲ့ပါတယ်။3339စစ်စင်ရေးဆိုပြီး KIA ကဌာနချုပ်လိုက်စာအနီးပတ်ဝန်းကျင်ကစစ်ကောင်စီရဲ့တပ်စခန်းတွေကိုတစ်ချိန်တည်းတစ်ပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်ခဲ့တာပါစစ်စင်ရေးနှစ်ပတ်အတွင်းမှာတပ်စခန်းပေါင်း90နီးပါးကိုတိုက်ခိုက်တိမ်ပိုက်နိုင်ပြီးအခုဆိုရင်လိုက်စာဌာနချုပ်အနီးဝန်းကျင်မှာစစ်ကောင်စီတပ်စခန်းတွေမရှိသလောက်ဖြစ်အောင်ရှင်းလင်းနိုင်ခဲ့ပြီလို့ KIA အတိုင်းဝိုင်းကပြောပါတယ်တစ်ပြိုင်တည်းမှာပဲပမောမုံမဖာကန်နဲ့ဘူတာအုံနယ်မြေတွေအပြင်အနောက်ဘက်ခြမ်းကတနိုင်းဒေသတို့မှာပါစစ်စင်ရေးကိုပြန်တူလှုပ်ပြီးစခန်းတိုင်တိုက်ပွဲတွေဆင်နွှဲနေတာဖြစ်ပါတယ်